ည့်ရမှာဖြူဖြူသူရနေနေရမှာမသိဘူးယော့ဒီမှာဖေရိုဗစ်ဖေရိုဗစ်ဟာတန်တက် folic acid နဲ့ vitamin B12 တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးအလွယ်တကူသေဆုံးသွားနိုင်ပါတယ်သူရနေခြင်းအတွက်ချီရောက်ဆုံးတန်တက်အားဖြည့်စေဖေရိုဗစ် Mega We Care ပထမဆုံးဖြစ်တဲ့တကူတော်ဆိုလိုကွန်ဆတ် Red Revolution ရှိုးပွဲအတွက်ကို3လအချိန်ယူပြီးတချင်းတွေအကတွေလေ့ကျင့်ထားတာဖြစ်လို့ဒီပွဲကြီးဟာသူမရဲ့အကြီးမားဆုံးအိမ်မက်တစ်ခုကိုဖန်တီးလိုက်တာဖြစ်တယ်လို့နီနီခင်ဇော်ကဆိုပါတယ်ဒီပွဲကိုတော့ April 1ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီအဆိုတော်အချို့ပါဝင်ကူညီအားဖြည့်ပေးသွားအောင်မှာပါတကူတော်ဆိုလိုရှိုးရဲ့နာမည်ပေးဖြစ်ပုံကိုလည်းနီနီခင်ဇော်ကအခုလိုရှင်းပြခဲ့ပါတယ်ဒီ revolution ကိုဒီဘာလို့ပေးလဲဆိုတော့အာနီရိုစီမှာဒီနှစ်ပိုင်းအတွင်းမှာပေါ့နော်အားလုံးကပြောင်းလဲမှုကိုလုပ်နေကြတယ်လှူလာနေကြတယ်ဒီခါမှာလဲနီရိုရဲ့လူငယ်တွေရဲ့အခန်းကဏ္ဍအနေနဲ့ revolution ဆိုတော့နီရိုကတစ်ခုခုကို something different ပေးခြင်းနဲ့နီရိုလူငယ်တွေမှာဖန်တီးခြင်းနဲ့စ조사ခြင်းနဲ့စိတ်တွေအများကြီးရှိတယ်ဒါပေမဲ့နီရိုဒီတူတယောက်ထဲနဲ့မဖြစ်နိုင်ဘူးအဖွဲအစည်းလိုက်ခြင်းနီရိုသွားမှရမယ်အဲကြောင့်မလို့နီရိုထိုးဖောက်ပြီးတော့အကောင်းဆုံး조사သွားကြမယ်သူများထက်ထူးခြားတဲ့ဖန်တီးမှုတင်ဆက်မှုတွေပြိတ္တကပေးမယ်ဆိုရဲစိတ်ဆန္ဒနဲ့ revolution ဆိုပြီးပေးခဲ့တာပါ။ပွဲစီစဉ်သူဖြစ်တဲ့ကိုအီကြကွေးကထိုင်းနိုင်ငံက MP3 အဖွဲ့နဲ့ပူးပေါင်းလှုပ်ဆောင်သွားမှမို့အရင်ပွဲတွေထက်ပိုကောင်းမှုမျှော်လင့်နေပါဗျ။နောက်ထပ်ဒီပွဲမှာထူးခြားတာလေးတခုကတော့ကျွန်တော်တို့နိုင်ငံခြား production team တခုကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့အခုအတူတူလုပ်နေပါတယ်။ထိုင်းနိုင်ငံ MP3 ဆိုတဲ့ company ပါ။သူတို့အားလေထိုင်းနိုင်ငံမှာပွဲစီစဉ်တဲ့အတွေ့အကြုံတွေအများကြီးရှိတယ်ကျွန်တော်တို့ဒီဘက်ကရှိတဲ့အမှုပညာရှင်အတတ်ပညာရှင်တွေရောနိုင်ငံတကာအမှုပညာရှင်အတတ်ပညာရှင်တွေရောပေါင်းပြီးတော့လုပ်တဲ့အတွက်ကြောင့်မလို့ဒီပွဲကတော့ကျွန်တော်ထင်တာကတော့ဟိုနိုင်ငံတကာအဆင့်မီတယ်လို့အဲ့ကိုမရောက်ခင်မှာအခုဟိုခွာပေါ့နော်ရှိနေကြလုပ်နေကြပွဲတွေထက်တော့နည်းနည်းလေးပို့ပြီးတော့ဟိုအဆင်ပြေမယ်လို့တော့ဟိုကောင်းမယ်လို့တော့ကျွန်တော်တို့မှန်းလို့ဟိုရပါတယ်အဲ့လိုဖြစ်အောင်လဲကျွန်တော်တို့အားလုံးဝိုင်းပြီးတော့ဟိုစူးစမ်းနေကြပါတယ်ခင်ဗျာအခုလက်ရှိလက်မှတ် 80 ရာခိုင်နှုန်းကျော်ကိုတော့ pre-order ရောင်းရှိထားတာဖြစ်ပြီးကျန် 30 ရာခိုင်နှုန်းကိုတော့ public မှာဆက်လက်ရောင်းချပေးသွားမယ်လို့ဆိုပါတယ်။လက်မှတ်ဈေးနှုန်းကတော့တသိန်းကျပ် 9,000 ကျပ်ကနေ standing လက်မှတ် 9,000 ကျပ်အထိအစအစရောင်းချပေးသွားမှာပါ။နီနီခင်ဇော်ရဲ့ fashion မိုင်းကိုတာဝန်ယူပေးထားတဲ့မပုံကဖြောပြေမှုတွေနဲ့ကန့်ညီအောင်ဖန်တီးပေးထားတယ်လို့ဆိုပါတယ်။မနီနေတော့အရင်တော့မခက်ခဲဘူးမရှိမှလည်းဒီဟိုဝိုင်းစခိုင်တိုင်ဝမ်လေးရှူဆိုလဲမန္တလေးရောရန်ကုန်ရောမှအာတပွဲလုံးလုပ်ပြီးခဲ့တယ်။နောက်ဒီဒီတော့ကလည်းမတပွဲလုံးလုပ်ခဲ့တယ်။နောက်တခြားဒီမတ်ဖြူတို့မတ်တင်ဆောင်မော်တို့လည်းမလုပ်ပေးဘူးရဲ့ဆိုတော့မရှိမှရှိရဲ့အတွေ့အကြုံတွေနဲ့ပေါင်းဆက်ပြီးမှနီနီတို့ကိုလည်းအကောင်းဆုံးဖန်တီးပေးသွားမှာပါ။